Reggie and YouTube channel ga chu so ba de. Morning Glory. Cooking oil. Salt. Pork. Banana bud leeks. Sugar. Chili paste. ဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ Channel ကို Subscribe မလုပ်ရသေးရင်လည်း Subscribe လုပ်ပေးပါအောင်ဗျ။အသစ်တင်နိုင်သည့်အောင်ဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ခင်ဗျ။